ဟုတ်ကဲ့မင်္ဂလာပါဗျာကျွန်တော်ဒီနေ့မိတ်ဆက်ဝင်မဲ့ပစ္စည်းတွေကတော့ကျွန်တော်ရင်းလီရဲ့ထုတ်ကုန်တွေကတစ်ခုဖြစ်တဲ့ရင်းလီရဲ့ YLW6263A 12LM ကျွန်တော်တို့3 in 1ဂျိုဒါပုံစံဆက်ကလေးနဲ့ကျွန်တော်မိတ်ဆက်ပေးมาဖြစ်ပါတယ် 3 in 1ဂျိုဒါပုံစံဆက်လို့ပြောရတဲ့အကြောင်းရင်းဟာအာကျွန်တော်တို့ဒီ YLW6263A 3 in 1ဂျိုဒါပုံစံဆက်ကအစိုးလဲဆုပ်လို့ရမယ်ရေလဲဆုပ်လို့ရမယ်ပေါ့နော်နောက်ပြီးတော့ကျွန်တော်အမိုက်တိုက်တွေလဲဆုပ်လို့ရမယ်နောက်တစ်ချက်ကဘလိုဝါစနစ်လဲပါတယ်ဗျဒါကတော့3 in 1လို့ပြောရတဲ့အကြောင်းရင်းပေါ့နော်ဒါဆိုလို့ရှိရင်သူ့ထဲမှာဘာတွေပါလဲဆိုတာကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်အဲပထမဆုံးအနေနဲ့ကတော့လူထဲမှာဆိုလို့ရှိရင်ကျွန်တော်360လဲလို့ရတယ်ကျွန်တော်တို့ဘိန်းလေးဘိန်းပါပါမယ်နော်ဘိန်းရဲ့ဒီလိုကောင်းလဲသုံးထားတဲ့ quality ကလည်းတော်တော်မိုက်ပါမယ်နော်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ခေါင်းပြားအနေနဲ့လဲသုံးလို့ရမယ်မွေးဘွားခေါင်းအနေနဲ့လဲသုံးလို့ရမယ်ကျွန်တော်တို့ဂဲတလုံးနဲ့ငှက်နှက်ကောင်ပြလို့ရတယ်ဗျ။အဲဒါတော့ကျွန်တော် 2 in 1ကောင်းလေးပါ။နောက်တစ်ခုကတော့ကျွန်တော်တို့ဒီကြံကင်းတိုက်တဲ့ကောင်ပေါ့နော်။ကြံကင်းတိုက်တဲ့ကောင်ကလည်းကျွန်တော်တို့အောက်မှာဆိုလို့ရှိရင်ကျွန်တော်တို့ဟိုကြံကင်းနဲ့ညိတာမျိုးပါမျိုးမဖြစ်အောင်ဒီဘိန်းလေးတွေထည့်ပေးထားတယ်။ပြီးရင်ဒီလိုမျိုးအရှင်းနောက်တစ်ချက်ကပါလဲဆိုတော့ breast အထုပ်တွင်လုပ်လို့ရတယ်။နော်။ဒါလူရဲ့ original ကောင်ပေါ့။နောက်ထပ်တစ်ခုကတော့ဒီမှာအဲ့ဒုထဲမှာပါတယ်ပိုက်ပါပိုက်ရဲ့အရှိရတော့ကျွန်တော်တို့3 major ကျော်လောက်ရှိမယ်နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဆိုရင်အပူဆုတ်ထုတ်တဲ့စနစ်ပေါ့ဒီတနည်းအားဖြင့်ကျွန်တော်တို့ဘလိုဟာလေမှုတ်တဲ့အပေါက်မှာကျွန်တော်ဒီကောင်ကိုတတ်ထားပေးရတယ်ဖုံဆုတ်တဲ့အခါမှာဘာလို့တနည်းအားဖြင့်ဖုံနေလဲထွက်မသွားအောင်နောက်တစ်ခုကပါလဲဆိုအထဲမှာရှိတဲ့ temperature ကိုလည်းဒီကနေပြီးတော့ဆုတ်ထုတ်ပေးတယ်ကျွန်တော်တို့အိတ်စောကောင်းခေါ်တာပေါ့ကျွန်တော်တို့ကတော့နော်နောက်တစ်ခုကတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့လုံးဝ set pipe ပါလူရိုက်အောင်တည်နိုင်တဲ့လုံးဝ pipe ကတော့လုံးဝရှေ့မှာနေတာနော် set pipe လက်ကင် pipe ပေါ့နော်နောက်ဆုံးပါမယ်အဲ့ဒါ theme ပါပါမယ်ဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ short လုံးလို့ရတယ် inside ဖြစ်တာပါမယ် inside ဖြစ်တာကတော့ရေးဆုပ်လို့ပဲဖြစ်ဖြုံဆုပ်လို့ဖြစ်ဖြစ်ဒီဖြစ်တာကတော့လုံးဝဖြုတ်ပြီးတော့လုံးလို့တော့မရဘူးဖြုတ်တုံးတာနဲ့ motor လောင်တာမျိုးကျင်းတွေပေါက်ဖြစ်နေတယ်ဗျာနော်။ ਉਹ ကတော့လုံးဝ stainless steel ပါ။ Okay. ဒါဆိုလို့ရှိရင်ကျွန်တော်တို့လက်တွေ့ရေဘလိုရေဆုပ်ရေဟောတကယ်ဆုပ်လို့ရလား။အမိုက်တွေဘလိုပုံစံမျိုး။ပြီးဘလိုဟောတကယ်လုံးလုံးလား။အဲပြီးရင်ဥမာနောက်တစ်ခုကဘလိုဘလောက်ထိလေးလံတဲ့အမိုက်ကိုဆုပ်လို့ရလဲဆိုတာကိုကျွန်တော်တို့တစ်ချက်တော့စမ်းကြည့်ကြမယ်နော်။ဟုတ်ကဲ့ဒါဆိုကျွန်တော်လက်တွေ့စမ်းကြည့်မယ်နော်။ဒီကောင်လေးကတော့ကျွန်တော်တို့ဒီကြောက်စလစ်ခဲလေးပါနော်ကြောက်ခဲအမာလေးရှိမယ်ကာဗွန်တိုင်းမော်တာကိုတုံးထားတာဖြစ်တဲ့အတွက်ကျွန်တော်တို့မော်တာတန်ကတော့နည်းနည်းလေးအော်မယ်ဒါပေမဲ့အရင် DB အမြင်ကြီးတော့မဟုတ်ပါဘူးเนาะတုံးမယ်ဆိုလို့ရှင်တော့တုံးလို့ရတယ်ကျွန်တော် DB လေးနောက်တစ်ခုကကြတော့ကျွန်တော်ဒီမှာရေပေါ့เนาะရေပါတဲ့ဘူးကိုကျွန်တော်မကြည့်မယ်ဗျာเนาะဘာလို့ဆိုတော့ဒီကောင်ဒီ weight ဘယ်လောက်ထိဆွဲလို့ရတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာရေဆုပ်ရပါမယ်ကျွန်တော်ဒီကောင်ကတော့12လီတာလောက်ငန်းဖြစ်တယ်ဒါပေမဲ့ကျွန်တော်12လီတာအပြည့်ဆုပ်လို့တော့မရပါဘူးအာကျွန်တော်တို့9လီတာအများဆုံးနေနဲ့ဆုပ်လို့ရပါမယ်12လီတာလို့ဆုပ်လိုက်လို့ရှိရင်အာဖစ်တာတွေညှုပ်သွားပြီလို့ရှိရင်မော်တာစီကိုရေရောက်သွားတာလို့တမို့ဖစ်တာတွေပျက်စီးရအောင်တမို့ဖြစ်တတ်တယ်ဒါကြောင့်ကျွန်တော်တို့က9လီတာလောက်9လီတာလောက်ဆိုရင်ဆက်ကရေရတော့တော်တော်ပုံကလေးနေပါပြီနော नौ ဆုံးတစ်ချက်ကတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဘလိုဝါတက်ထားတဲ့ကောင်းရှိပါတယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော်ဘလိုဝါကိုစမ်းပြမှာဖြစ်ပါတယ်ဘလိုဝါစမ်းတော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကောင်းကိုဖြုတ်လိုက်ရပါမယ်အဲပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီကောင်းကိုဒီနောက်မှာတွတ်တက်ရမယ်ပေါ့နော်တက်ပြီးသွားလို့ရှိရင်တော့ကျွန်တော်ဘလိုဝါကိုစမ်းပြပေးမယ်နော်ဒီကတော့ဘလိုဝါစမ်းပြမယ်ဆိုတော့โอเคစမ်းပြမယ်နော်
ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရင်းလီရဲ့ YNW6263A တွဲ LM ကျွန်တော်တို့ train in one ဂျိုဒါပုံစုံဆက်ကလေးကိုကျွန်တော်တို့လက်လီလက်ကဝယ်ယူခြင်းလဲဆိုလို့ရှိရင်တဲကွန်မြန်မာ2 ambition 3တဲကွန်မြန်မာဆက်ပစ္စည်းရောင်းစင်တာအမှတ် 24C မကြီးကြီးလန်ကျွန်တော်လိုင်းနဲ့ပြည်လန်ကြစမ်းချောင်းယူနေရကုန်မြို့ဖုန်းနံပါတ်ကတော့3962200993နဲ့3964438099လေးတူကိုဆက်တွဲဝယ်ယူနိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်